အလုံးမင်္ဂလာပါကျွန်တော်နာမည်ဒေးဗစ်လာဖြစ်တယ်အဖေကရင်အမေကလာကျွန်တော်ကဗျာဖြစ်တယ်အာကျွန်တော်ဒီနေ့ဘာသာကြောင်းမပြောပါဘူးဘာသာကြောင်းလည်းစိတ်ဝင်စားပါဘူးဒီနေ့ကျွန်တော်ခရစ်တော်ကြောင်းပြောပြမယ်ခရစ်တော်ဆိုတာဘာသာထဲမှာမရှိပါဘူးသင်ရဲ့ဝတ်ကြွေးဝတ်နာအလုံးကယ်တင်နဲ့ကယ်တင်ရှင်ဖြစ်ပါတယ်အဲ့ဒါကဘာသာတိုင်းလိုအပ်ပါတယ်လူတိုင်းလိုအပ်ပါတယ်အဲ့ဒီကြောင်းကျွန်တော်ပြောပြမယ်ခရစ်ယာန်ဘာသာဖြစ်လို့လည်းကောင်းတဲ့နိုင်ငံမရောက်ပါဘူးဘာသာကကောင်းငင်နိုင်ငံရောက်အောင်မပို့ပါဘူးပို့တာဖျားဖြစ်တယ်အဲ့ဒီဖျားနဲ့အဆက်ရစေခြင်းနဲ့ဘာသာထဲမှာဘာသာထဲမှာတက်တည်မရှိဘူးဘာသာထဲမှာအတွင်းတက်တည်မရှိဘူးအတွင်းတက်တည်ဆိုတာကကိုကဖျားရှင်ကောင်းမြတ်တယ်ဖျားရှင်ကကောင်းမြတ်တယ်လို့ဗဇက်ကသာပြောတာငါတို့ဖျားကောင်းတယ်ငါတို့ဖျားကောင်းတယ်ဗဇက်ကသာပြောတာဒါပေမဲ့တကယ်မခံစားရဘူးဘာသာထဲမှာတကယ်မခံစားရဘူးဖေရကတကယ်ခံစားစေလဲဖယားကတကယ်ခံစားစေတယ်ဖယားကတကယ်ခံစားစေတယ်ဒါကြောင့်ဒီနေ့ချစ်တော်ညီကိုမောင်တို့လက်တွေ့ဒီရာကိုကျွန်တော်ဒီနေ့လက်တွေ့ပေါ့လက်တွေ့ခံစားစေခြင်းနဲ့ဘာလဲဆိုတော့လူတိုင်းမှာချိန်ချင်းအမင်္ဂလာဆိုရှိတယ်ကိုလှုပ်ထားတယ်လှုပ်ထားတဲ့အတိုင်းခံစားရဒါကြောင့်ဘာဖြစ်လဲအယတ်သမားမျိုးရိုးကအယတ်သမားမျိုးရိုးလိုက်တယ်အဖေကတောက်ခဲ့တယ်သားပြန်တောက်တယ်သူ့သားပြန်တောက်တယ်generation curse လို့ခေါ်တယ်ပြန်လိုက်တယ်နှလုံးယောဂမျိုးယောနှလုံးကမျိုးယောလိုက်တယ်အသေးယောဂမျိုးယောအသေးယောဂနဲ့သေးတဲ့မျိုးယောအသေးယောဂနဲ့သေးတယ်ကြောက်ကဲ့ယောဂမျိုးယောကြောက်ကဲ့ယောဂနဲ့သေးတယ်အိမ်တောင်ကွဲတဲ့မျိုးယောအိမ်တောင်ကွဲတယ်ငငယ်ရွယ်နဲ့သေးတဲ့မျိုးယောငယ်ရွယ်နဲ့သေးတယ်နှလုံးယောဂမျိုးယောနှလုံးယောဂနဲ့ခဏလေးပဲသေသွားတယ်ဒီချိန်ချင်းအမင်္ဂလာကနေဒီချိန်ချင်းအမင်္ဂလာကနေလွတ်မြောက်အောင်ဘာသာမတတ်နိုင်ဘူးဒါကြောင့်ဆရာဝင်တွေကစ조사ကုပြီးတဲ့အခါမှာဘာပြောလဲဆိုတော့အဲ့ဒါက genetic လို့သုံးလိုက်တယ် genes တဲ့ဒါဘလို့မှနည်းနည်းကာကွယ်လို့တော့ရမယ်နည်းနည်းကာကွယ်လို့တော့ရမယ်ဒါပေမဲ့အမြင့်ပြတ်သွားအောင်မလုပ်နိုင်ဘူးဒါမျိုးရိုးမှပါလာတဲ့အရာဖြစ်တယ်အဲ့ဒါကို genetic genes လို့သုံးတယ်ဒါပေမဲ့ကျွန်တော်တို့ဝိညာဉ်ရစကားနဲ့ပြောမယ်ဆိုရင် generation curse လို့ခေါ်တယ်အဲ့ဒါကပါလာတယ်ဥပမာကျွန်တော်တို့ကနေဒါမှာဆိုရင်ဆရာတယောက်ရဲ့အသားသူ့သားက16နှစ်မှာပစ်နစ်သွားရင်းနဲ့ရေကူးရင်းနဲ့ဒိုင်မန်ထိုးချလိုက်တာအောက်မှာရှိတဲ့ကြောက်ခဲနဲ့ခေါင်းတိုက်ပြီးတော့သူပွဲချင်းမိသေးသွားတယ်။သူ့သားအငယ်က16နှစ်အသက်16နှစ်ပြန်ရောက်လာတဲ့အချိန်မှာသူ့အသားငယ်ပဲ16နှစ်ပြန်ရောက်လာတဲ့အချိန်မှာဒီတိုင်းပဲပစ်နစ်သွားရင်းနဲ့ဒိုင်မန်ထိုးချရတဲ့သေသွားတာ။ရင်းနစ်သေးတဲ့မျိုးရောရင်းနစ်သေးတယ်။ကားအက်ဆီဒန့်သေးတဲ့မျိုးရောကားအက်ဆီဒန့်နဲ့သေးတယ်။ပြီးတော့မှဘာဖြစ်တယ်လဲဆိုတော့ကျွန်တော်ဒီကျိန်စာတွေအမျိုးမျိုးရှိတာပေါ့အဖေအမေကျိန်ခဲ့တဲ့ကျိန်စာနေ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 ခွေးဖြစ်မဲ့ကောင်နေနေနွားဖြစ်မဲ့ကောင်နေနေအဖေပင်စကားနားမထောင်ကြနေဘယ်တော့မှလူဖြစ်မဲ့ကောင်မဟုတ်ဘူးအမျိုးမျိုးကျိန်ခဲ့တဲ့အရာတွေလည်းသားသမီးတွေပေါ်မှာရှိတယ်ဥပမာကျွန်တော်ခရစ်ယာန်ထဲမှာပဲခံစားတဲ့အရာရှိတယ်သမီးကလိုက်ပြေးသွားတဲ့အဖေမကြိုက်တဲ့ယောက်ျားနဲ့ဘာပြောလဲဆိုတော့နေလိုက်ပြေးသွားတဲ့ယောက်ျားသတ်ဆိုးမရှိစေရဘူးပြောတယ်။မှန်တယ်။ကလေးတယောက်မွေးပြီးမကြဘူး။ဒေသွားတာ။ဒေသွားတာ။ဒီချိန်ချင်းအမင်္ဂလာတွေမြောက်များစွာကမ္ဘာလောကကြီးမှာရှိတယ်။ဆန်းတက်လို့ရတာ။အကုန်လုံးကရှိနေတာ။အကုန်လုံးကလိုက်လာတာ။အကုန်လုံးကလိုက်လာတာ။ဝွကျွေးဝွနာစွာလိုက်လာတယ်အထဲမှာ။ဒါတွေကဘလို့မှလူတွေကဆက်လို့မရဘူး။စ조사ပြီးတော့ကောင်းမှုကုသိုလ်တွေစ조사လုပ်တယ်ဒါပေမဲ့ကောင်းမှုကုသိုလ်အပြင်လည်းမလွတ်မြောက်နိုင်ဘူးကြိုးစားတယ်ဒါပေမဲ့ကောင်းမှုကုသိုလ်အပြင်မလွတ်မြောက်လို့ဆိုသဘောပေါက်လာတယ်ကုသိုလ်တပည်ငရဲတပိတ်တာမကဘူးကုသိုလ်တပည်ငရဲတလဲအချင်းကိုချင်းတဲ့သူပို့တော်မှစိုးသေးတယ်အချင်းကိုချင်းတဲ့သူကတာရွေးတော်တိလာသေးတယ်သူများအိမ်ရှိမှဖြတ်သွားလုံးဘာပုတ်ဆော်မှမသိမဟုတ်ဘူးအဲ့ဒါငါပြီးသူများအတွက်အစားစားစရာအဲ့ဒါအောင်ပြောလိုက်မိတဲ့အတွက်သူများဟင်းလျာကိုပုတ်ဆော်နံ့တယ်လို့ပြောလိုက်မိတဲ့အတွက်အဲ့ဒါဗုဒ္ဓဘာသာတရားနဲ့ကြည့်ရင်အဲ့ဒါအပြစ်အဲ့ဒါအပြစ်ဒါပဲလားမဟုတ်သေးဘူးတရားကောင်းတယ်ဒါပေမဲ့လူကမကောင်းဘူးပြဿနာလူကမကျင့်နိုင်ဘူး99ခုကျင့်နိုင်ပြီးတော့100ခုမြောက်မှပြည့်ရင်အဲ့လား99ခုလောက်အကုန်ပြန်ပြတ်တယ်ဘယ်တော့မှမလွတ်မြောက်နိုင်ဘူးစိုက်တဲ့လောက်စူးစမ်းမလွတ်မြောက်နိုင်ဘူးလွတ်မြောက်တယ်လို့ထင်တဲ့သူတွေငရဲမှာကျွန်တော်ပြန်တွေးကြရအောင်အကုန်လုံးမလွတ်မြောက်နိုင်ဘူး။ဒါမေတ္တာနဲ့ကျွန်တော်ပြောပြစေ။ဘာသာကလူကိုလွတ်မြောက်အောင်မလုပ်ပေးနိုင်ဘူး။ဘာသာကလူကိုလှုပ်ခိုင်းနေတာ။လှုပ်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 လူကစ조사လှုပ်တယ်ဒါမှမလှုပ်နိုင်ဘူး။ဒါကြောင့်လူကကယ်တင်ရှင်ဆိုတာလိုအပ်တယ်။မေတ္တာနဲ့ပြောမယ်
ဘာသာတရားထဲမှာကဲတင်ခြင်းမရှိဘူးဖះမှာပဲကဲတင်ခြင်းရှိတယ်ဖះကလူကိုကဲတယ်အဲ့ဒါကိုလက်တွေ့သိချင်ရင်ကဲတင်တဲ့အရှင်ကယခုလည်းကဲနိုင်တယ်ဖះခေါ်ရင်ထူးတယ်တက်တည်ပြနိုင်တယ်ဖះအသက်50မကျော်ပဲသေးတဲ့မျိုးရအသက်50မကျော်ဘူးသူကစီးကျုံမျိုးရစီးကျုံမျိုးရနဲ့လိုက်တယ်နှလုံးရွက်ကမျိုးရိုးသွေးတို့မျိုးရိုးအကုန်လုံးအဲ့ဒါစီစီရလိုက်လာတယ်အဲ့ဒါကိုမလွတ်နိုင်ဘူး even ဘာသာတရားအင်မတန်လိုက်စားတဲ့ဘာသာရေးတရားတွေပဲလည်းမလွတ်မြောက်နိုင်ဘူးဘာသာရေးသမားတွေရဲ့တားဆင်မြေဆက်လည်းမလွတ်မြောက်နိုင်ဘူးဘယ်မှာမှလွတ်မြောက်လဲဆိုတော့ဖယားနဲ့တကယ်တွေ့မှလွတ်မြောက်တယ်ဟာငါတို့မှလည်းဖယားရှိတာပဲဟုတ်တယ်ဒါဆိုရင်ခင်ဗျားတကယ်ခံစားပြီလားဖယားနဲ့တကယ်တွေ့တဲ့လူကတကယ်ခံစားရတယ်အထဲမှာမဟုတ်ရင်စိတ်အထင်နဲ့သွားနေသင်ရင်အဲ့ဒါဖယားနဲ့တကယ်မတွေ့သေးဘူးဘာသာကစိတ်ထင်ပဲပေးတယ်ဖယားကအတွင်းသက်တည်ပေးတယ်ဘာသာကစိတ်ထင်ပဲဒါကြောင့်လူထင်သည့်တိုင်မှန်သောလက္ခဏာရှိတော်လဲအစုံနဲ့တည်ရှင်းသို့ပို့တော်လမ်းတစ်မျိုးပဲရှိတယ်အဲငါတည်ရင်တော့ကောင်းရာသူပတိလာမှာပါငါတည်ရင်တော့ကောင်းတာရောက်မှာပါလို့ထင်နေတဲ့အဖွဲ့တွေငရဲသွားမယ်ဘာဖြစ်လို့လဲဆိုတော့ဘာသာကစိတ်အထင်ပဲလုပ်ပေးတယ်လူထင်သည့်တိုင်မှန်သောလက္ခဏာတော့ရှိတယ်လူကအထင်နဲ့သွားလို့မရဘူးလူကသိနေရတယ်ဖယားနဲ့တကယ်အဆက်အသွယ်ရှိတဲ့လူကနှစ်နဲ့နှစ်ပေါင်းရင်ဘယ်လောက်လဲ၄အဲ့ဒါထင်တာမဟုတ်ဘူးသိနေတာနှစ်နဲ့နှစ်ပေါင်းရင်၄လို့တော့ထင်တာပဲဆိုရင်အဲ့ဒီလူကတကယ်မသိသေးဘူးနှစ်နဲ့နှစ်ပေါင်းရင်၄ဆိုတာသိနေတကယ်တော့ဖယားနဲ့တကယ်အဆက်ရှိသွားတဲ့လူမှချိန်ချင်းအမင်္ဂလာကနေလွတ်မြောက်တယ်ဖယားနဲ့ဆက်သွယ်လို့ရလားသိရတာပေါ့တိရစ္ဆာန်ဆက်သွယ်လို့ရလားမရဘူးလူကရလားရတယ်ဘာဖြစ်လို့လဲလူထဲမှာဝိညာဉ်ရှိတယ်လူထဲမှာဝိဆိုတဲ့အထူးညင်ဆိုတဲ့တိချင်းအထူးတိချင်းဆိုတာတိရစ္ဆာန်မှာမရှိဘူးဒါကြောင့်တိရစ္ဆာန်ဖရားကိုမရှာဘူးလူပဲဖရားကိုရှာတယ်ဝိညာဉ်ဆိုတဲ့အထူးတိချင်းရှိတဲ့အတွက်လူကဖရားနဲ့ဆက်တွယ်လို့ရတယ်ဒါပေမဲ့ဆက်တွယ်ရေးမှာ तू ကအစိတဖြစ်နေအရာဘာသာတရားဖြစ်တယ်ဘာသာတရားကလူကိုလှုပ်ခိုင်းနေတာဖရားကလူကိုလှုပ်ပေးတာဒါကြောင့်ဘာသာတရားတိုင်းကကောင်းတော်ညာလည်းပဲဘာနဲ့တူလဲဆိုရင်ရေကန်တခုမှရေမကူးရဆိုတဲ့ဆိုင်းဘုတ်ကိုချိန်ထားတယ်။ဒါပေမဲ့လူတယောက်ကရေမကူးရတွေ့နေရေဆင်းကူးတယ်။ရေဆင်းကူးတော့ရေနစ်ပြီ။ရေနစ်နေတဲ့လူတယောက်ကိုပြဉ္ညာတရားကဘာပြောလဲဆိုတော့ပြဉ္ညာတရားကဒီလိုပဲပြောတယ်။တရားဆိုတာဒီလိုပဲလာတယ်။မင်းမကောင်းတာလုပ်ရင်မကောင်းတယ်လို့မင်းသွားမယ်။မင်းခံရမယ်ဒါပဲ။လူတယောက်ကလာတယ်။ရေမကူးရလို့ရေထားတာတွေ့ရတဲ့အတိုင်းရေဆင်းကူးလို့သေတာနဲတော်နေသေးတယ်။သိပါစေ။အဲ့ဒါကပြဉ္ညာတရားနောက်ဘာသာတရားကြတော့ဘလို့လာလဲဆိုတော့ရေနစ်နေတာမြင်လဲမြင်ကောဒီလိုကူးလိုက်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 ရေကူးနေတင်ပေးနေတယ်ရေနစ်နေတဲ့လူတယောက်ကိုရေကူးနေတင်ပေးလို့မရဘူးရေနစ်နေတဲ့လူတယောက်ကိုရေကူးနေတင်ပေးလို့မရဘူးဒီနေ့လူတွေဟာအပြစ်နွန်ထဲမှာနစ်နေပြီအပြစ်နွန်ထဲမှာနစ်နေပြီစ조사နေကြရင်အသက်ကြီးလာလေလေအပြစ်ကပုံများလာလေပဲအသက်ကြီးလာလေလေအပြစ်ကပုံများလာလေပဲဘလို့မျိုးနဲ့မှမလွတ်မြောက်နိုင်တော့ဘူးအနောက်ဆုံးလိုတာကလူတယောက်ကဆင်းလာပြီးတော့ကဲမပဲရတော့မယ်ဒါကြောင့်ဖျားဆိုတာကကဲတင်တာဖျားဆိုတာဘာသာလာချပြတာမဟုတ်ဘူးဖျားဆိုတာကလာကဲတာအဲ့ဒီကဲတင်ရှင်ကိုရဖို့လူတိုင်းဒီနေ့အရေးကြီးတယ်ကျွန်တော်ဘာသာရေးကိုစိတ်ဝင်စားဘူးခရိယံဘာသာလဲလူကိုမကဲဘူးဘာသာတရားတိုင်းအလောမကဲဘူးမှတ်ထားကဲတာကကဲတင်ရှင်ကဲတင်ရှင်လာပြီးတော့စင်းကဲမဲ့သူတယောက်လို့တဲ့အဲ့ဒါကကဲတင်ရှင်ယေရှုခရစ်တော်ဆိုတာယေရှုဆိုတာကလူသားတွေအလုံးကိုအပြစ်မှကဲချွတ်မိသူဖြစ်တော့ကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်တဲ့ယေရှုဆိုတာဘာသာမဟုတ်ဘူးယေရှုဆိုတာခရိယံဖခင်မဟုတ်ဘူးယေရှုဆိုတာကလောကသားအလုံးကိုအပြစ်မှကဲချွတ်တဲ့ဖခင်သူကဘာသာမဟုတ်ဘူးသူကခရိယံဘာသာကိုးကွယ်တဲ့ဖခင်မဟုတ်ဘူးသူကလောကသားအလုံးကိုအပြစ်မှကယ်ချွတ်တဲ့အရှင်အဲ့ဒီအရှင်ကသူကအသေးဆိုးနဲ့အသေးခံသွားတယ်အသေးဆိုးနဲ့အသေးခံသွားတယ်ဘာကြောင့်အသေးဆိုးနဲ့သေးတာသိလားအသေးဆိုးနဲ့သေမဲ့ကိုလှုပ်တဲ့အရာတွေအတွက်ပြန်ခံစားမဲ့သူတွေအယောက်စီတိုင်းအတွက်သူကလဝကတ်တိုင်းမှာအသေးဆိုးနဲ့သေသွားသေခံခဲ့တယ်ဘာကြောင့်လဲအသေးဆိုးနဲ့လူကိုမသေးစေချင်တော့လို့သူကခံသွားပေးတယ်အဲ့ဒါကိုအဲ့ဒီအမင်္ဂလာတွေအားလုံးကိုထိုးရှင်ယူသွားပြီဆိုတာသဘောပေါက်ပြီးတော့အဲ့ဒီအရှင်နဲ့မိတ္တဟာယဖြစ်သွားတဲ့လူကအဲ့ဒီအရှင်ရဲ့ထိတွေ့ခြင်းရသွားတဲ့လူကအဲ့ဒီချိန်ချင်းအမင်္ဂလာအားလုံးကနေလွတ်မြောက်တယ်အထူးသဖြင့်ကျွန်တော်အမေဆိုရင်ကျွန်တော်အမေမျိုးရိုးကစီးကျုံမျိုးရိုးဖြစ်တယ်
စီဂျုံနဲ့ပဲတောက်လျှောက်တောက်လျှောက်တောက်လျှောက်လူတွေတမျိုးလုံးသေလာတယ်။မဲကျွန်တော်အမေဒီ2006ခုနှစ်မှာသေဖို့ဖြစ်တယ်။အဲ့ဒီချိန်မှာဘာသာတရားကမကယ်တော့ဘူး။ကိုတိထားတဲ့အရာတွေကမကယ်တော့ဘူး။ဒါပေမဲ့ဘာကကယ်လဲဆိုတော့အဲ့ဒီချိန်ချင်းထက်ကနေလွတ်မြောက်နိုင်တဲ့နာမကကောင်းကင်အောင်မြေကြီးပေါ်မှာချိန်ချင်းအမင်္ဂလာကနေလွတ်မြောက်နိုင်တဲ့နာမကနာမတနာမတည်းရှိတယ်အဲ့ဒါကယေရှုခရစ်တော်ဖြစ်တယ်။နာမတပါးတည်းရှိတယ်အဲ့ဒါယေရှုခရစ်တော်တည်ငောင်းကျွန်တော်ပေးမယ်။ချိန်ချင်းယခုဘဝနောင်ဘဝချိန်ချင်းအမင်္ဂလာလွတ်မြောက်နိုင်တာ။အဲ့ဒီထဲကနေလွတ်မြောက်နိုင်တာယေရှုခရစ်တော်နာမတပါးတည်းပဲဖြစ်တယ်။အဲ့ဒီနာမကိုခေါ်ရင်တသက်ယခုရတယ်။ယခုရတယ်။ဘယ်လိုတသက်လဲတဲ့။အခုမချမ်းမာတဲ့နေရာကိုကျွန်တော်လက်တင်ခိုင်းမယ်မချမ်းမာတဲ့နေရာကိုလက်တင်ခိုင်းမယ်ဆူတောင်းပေးမယ်နာယောကငြိမ်းရတဲ့ခွင့်ဖြတ်ရှင်လက်တွေပေးလိုက်မယ်အခုပဲလက်တွေပေးမယ်ဖះဆိုရင်တက်တည်ပြနေတယ်ဖះဆိုခေါ်ရင်ထူးတယ်တက်တည်မရှိဘဲနဲ့ခင်ဗျားတို့ဟိုကို့အဖေအမေဖြစ်လာလို့ကိုကကို့အဖေမြတ်ဒီပါတာကို့ကိုလို့လိုက်ကို့ကိုရတာအာငါအဖေမြတ်ဒီပါတာဖြစ်လို့ငါလည်းလိုက်ကို့ကိုရတယ်ဒါပေမဲ့အတားနဲ့တာကျွန်တော်တင်းခံတာငါတို့ဘာသာငါတို့အဖိုးဖွားအဖေမေကိုကိုခဲ့တဲ့ဘာသာဆိုကျွန်တော်တင်းတာခံနေတာဒါမဲ့ဘာမရှိလို့ဆိုတော့အထဲမှာဘာသက်တည်မှမရှိဘူးတဖက်တည်းကြီးကျွန်တော်ကိုကိုွယ်နေတာဖယားဖယားဖယားကျွန်တော်တို့ဘက်ကအကောင်းဆုံးသာလုံတာဒါမဲ့ကျွန်တော်အထဲမှာဘာသက်တည်မှမရှိဘူးမဟုတ်ဖယားကတက်တည်ပေးချင်တာဖယားက तू အသက်ရှင်နေဆိုတာကိုလက်တွေပြချင်တယ်ဖယားခံစားစေတယ်ဖယားသိရှိစေတယ်ဖယားထိတွေ့ခံစားစေတယ်ဖယားတဖက်တည်းကြီးကိုကိုွယ်တော်ဖယားမလို့ချင်ဘူးတဖတ်တကြီးကိုကိုွယ်ခိုင်းတာဘာသာပဲရှိတယ်ဖယားကမဟုတ်ဘူး relationship ရှိတယ် relationship religious မဟုတ်ဘူး relationship ဖယားဆိုရင် तू relationship ရှိတယ် तू religious မဟုတ်ဘူး religious မဟုတ် relationship तू လက်တွေ့ပြချင်တယ်သေနေတဲ့ဖယားမဟုတ်ဘူးအသက်ရှင်တဲ့ဖယားသေခြင်းမှန်ကိုအောင်မြင်တဲ့ဖယားဖြစ်တဲ့အတွက်အသက်ရှင်တဲ့လူချင်းချင်းစကားပြောရင်ကိုပြောတဲ့အတန်ကိုလည်းသူကြားတယ်သူပြောတဲ့အတန်ကိုလည်းကိုကြားတယ်ဒါပေမဲ့ဘာသာထဲမှာကျွန်တော်နှစ်ပေါင်းများစွာနေခဲ့တာသူ့အတန်တကယ်ကြားပြီလားအော်ငါတို့ကဖျားပဲသူကဖျားပဲငါတို့ကလူပဲဘယ်လိုလုပ်ငါတို့ကကြားနိုင်မှာလဲဘယ်လိုဆက်သွယ်နိုင်မှာလဲပြောလို့ရတယ်မဟုတ်ဘူးကျွန်တော်ပြောပြမယ်လူထဲမှာဖျားနဲ့ဆက်သွယ်လို့ရတဲ့ sensor တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဝိညာဉ်နဲ့ဝိညာဉ်ဆိုတာရှိတော့ကြောင့်လူကဖယားကိုရှာတာတရိစ္ဆာန်မရှာဘူးတရိစ္ဆာန်ကလိုက်မရှာဘူးဖယားကိုဘာလို့ဆိုတရိစ္ဆာန်ထဲမှာဝိညာဉ်မရှိလို့အထူးသိချင်းဆိုတာလူမှာပဲရှိတဲ့အတွက်လူမှာတော့မှဖယားကိုမယုံဘူးဆိုတဲ့ဖယမဲ့ဝါဒကိုယုံကြည်နေတဲ့အဖွဲ့လည်းရှိတယ်ဒါပေမဲ့အဲ့ဒီဖယားကိုမယုံတဲ့ကောင်းတော်မှကားမောင်းသွားရင်လည်းကားတိုက်ခံနေကားတိုက်ခံနေကားချင်းဆိုဖြစ်သွားတဲ့အချိန်မှာဖယားတဲ့တန်းတော့တန်းမင်းဖယားကိုမယုံဘူးဆိုငါရောက်လာပါဖြစ်လေတဲ့ဖယားဆိုတာတန်းတာတက်တဲ့တဘာဝကလူထဲမှာဘာကြောဖယားရဲ့ဓာတ်ရှိလို့ဖယားဓာတ်ရှိတဲ့လူမှာဒါကြောင့်ထူးဆန်းတယ်ဖယားရဲ့ဓာတ်ရှိတော့ကြောင့်လူကတီထွင်တတ်တယ်ဖယားဓာတ်ဖယားနဲ့ဆက်သွယ်လို့ရတဲ့ဓာတ်ဝိညာဉ်ရှိတော့ကြောင့်လူကဆက်သွယ်လို့ရတယ်ဖယားနဲ့ဒါကြောင့်လူရဲ့ထူးခြားချက်ကဘာလဲဆိုတော့ဖယားကမြေကြီးပဲပေးလိုက်တယ်မြေကြီးပဲပေးလိုက်တယ်အဲ့ဒီမြေကြီးထဲနေဒီတိုက်တွေဖြစ်အောင်မြေကြီးထဲနေဆွဲထုတ်လာတာဒီအုတ်တွေတန်တွေတထုတွေအကုန်လုံးကမြေကြီးထဲထွက်လာတာဘာလို့တင်ပေးလို့လဲကျောင်းကတင်ပေးတာပေါ့အဲ့ဒီကျောင်းကလည်းဘယ်ကနေတက်လာလဲတက်လာတဲ့သူတွေနောက်ပြန်လိုက်ကြည့်ကျောင်းမရှိခဲ့စဉ်ချိန်တုန်းက Thomas Alva Edison ဒီမီးကိုဒီထွင်ခဲ့တယ်သူ့မှာဘယ်ဆရာမှမရှိဘူးလေးတန်းမှာပညာမမီလို့ကျောင်းထုတ်လိုက်တဲ့ကောင်လေးဒါမဲ့ဘာဖြစ်လဲလူထဲမှာဘာရှိလဲဖျားထည့်ထားပေးတဲ့ဝิญဉ်ရှိတဲ့အတွက်ဖျားနဲ့ဆက်သွယ်လို့ရတဲ့ဓာတ်ကလေးရှိတဲ့အတွက် तू ကတီထွင်တတ်တဲ့တဘာဝရှိတယ်။ခဲတာဖျားခဲတာမချပေးဘူး။ဖျားခဲတာမချပေးဘူး။ဖျားကတစ်ပင်ပေးလိုက်တယ်။စားရမပေးဘူးဖျားကဝါပေးလိုက်တယ်။မြေကြီးထဲနဲ့ထွက်လာတဲ့အရာတွေနဲ့အကုန်လုံးကျွန်တော်ပေါ်ထုတ်သွားတာတီထွင်တတ်တယ်။အဲ့ဒါဘာကြောင့်လဲဖျားဆီကလာတော့ကြောင့်လူကမြောက်ကလာတာမဟုတ်ဘူး။မြောက်ကလာတာမဟုတ်ဘူး။ကျွန်တော်မြောက်ကလာတယ်လို့ပြောရင်ကျွန်တော်တို့အဖိုးအဖွားကိုမြောက်နဲ့နှိုင်းလိုက်တာနဲ့အတူတူပဲပြီးတော့မှကိုကိုကိုမြောက်မျိုးလို့ပြောလိုက်တာနဲ့အတူတူပဲကျွန်တော်မြောက်ကလာတာမဟုတ်ဘူးမြောက်မှာတီထွင်တာဘာတစ်ခုမှမရှိဘူးကျွန်တော်ဖျားစီရလာတာဒါကြောင့်ဖျားမျိုးဖျားနယ်ဖြစ်တဲ့အတွက်ဖျားလို့တန်းတတ်တတ်တဲ့သဘာဝလူမှာရှိတယ်ကြောင့်လူကဆက်သွယ်လို့ရတယ်
ဟီယိုလေးပဲအတွင်းဝိညာဉ်ထဲကနေဖယားကိုခေါ်လို့ရတယ်ရှာလို့တော့မရအောင်ဘာဖြစ်လို့လဲဆိုတော့ဖယားဆိုတာကသာဝရလူကသင်္ခါရအထဲမှာသင်္ခါရဆိုတာကအချိန်အကန့်အသတ်ရှိတယ်သူ့မှာအစရှိတယ်မွေးတဲ့နေ့ရှိတယ်သေတဲ့နေ့ဆိုတာရှိတယ်ဒါပေမဲ့ဖယားကသာဝရဖယားဖြစ်တယ်ဖယားကသာဝရဖယားဖြစ်တဲ့အတွက်အစမရှိဘူးအဆုံးမရှိဘူးအချိန်အကန့်အသတ်ဆိုတာမရှိဘူးကျွန်တော်တို့အစအဆုံးမရှိတဲ့အကန့်အသတ်မရှိတဲ့ဖယားကိုအုံနောက်နဲ့နားမလည်နိုင်ဘူးရှာလို့လည်းအုံနောက်နဲ့မတွေ့နိုင်ဘူးဒါမဲ့တခုလုံးလို့ရတယ်ခေါ်ရင်ထူတယ်ဒီနေ့မှာတင့်တော်အခွင့်အရေးဖြစ်တယ်အခွင့်အရေးဖြစ်တယ်ပစ္စည်းကောင်းတစ်ခုကိုကျွန်တော်ရွှေတပိတ်တာကိုကျွန်တော်ယူလာပြီးတော့ဒီမှာအလကားပေးပါတယ်ယူကြပါလို့ကျွန်တော်ပြောစရာမလိုဘူးရွှေတပိတ်တာချထားတယ်ယူရှင်တဲ့လူယူဆိုအရင်ဆုံးကောက်ယူမှာရွှေထက်ငွေထက်တံပိုးကြီးပြီးတော့တမလွန်ဘဝထက်အတွက်ယခုဘဝတာမကတမလွန်ဘဝတော့အာမခံချက်ပေးနိုင်တည်တာမကကျင့်ချင်းအမင်္ဂလာအမျိုးမျိုးကနေလွတ်မြောက်စေနိုင်တဲ့နာမယေရှုနာမကိုကျွန်တော်ပြောနာဖြစ်တယ်အဲ့ဒီနာမကိုသင်ဆုတောင်းရင်ကျင့်ချင်းအမျိုးမျိုးကသင်ယခုလွတ်မယ်သေးသွားပြီလေတမလွန်ဘဝတော့အာမခံချက်ရှိတယ်အဲ့ဒီအာမခံချက်ရှိတာကိုယခုမှသင်သိတာမဟုတ်နောက်မှသင်သိမှာမဟုတ်ယခုအချိန်မှပင်လင်သင်ကအထဲကနေအတွင်းတက်တည်နေနဲ့ငါဖယားကိုရသွားပြီဆိုတဲ့တက်တည်ကိုသင်ယခုချက်ချင်းရရတဲ့အခွင့်ဖယားပြင်ဆင်ပေးလိမ့်မယ်ထိုနာမတော်ကိုသင်ခေါ်ကြည့်ပါထိုနာမတော်ကသင်ရဲ့အမင်္ဂလာကိုမင်္ဂလာပြန်ဖြစ်စေလိမ့်မယ်အောက်ဆုံးကနေအမြင့်ဆုံးကိုပြန်လဲချီးမြှောက်ပြီးတော့ကောင်းချီးပေးလိမ့်မယ်ဘာသာတရားအလုံးကတော့အတူတူပဲသို့တော့ဖယားကတော့သင်ကိုကဲတင်တဲ့အရှင်သင်ရဲ့အမင်္ဂလာအလုံးကိုလဝကတိုင်ပေါ်မှာချိန်ချင်းအမင်္ဂလာအကုန်ခံခဲ့တယ်လဝကတိုင်ဆိုတဲ့အတိတ်ဘယ်ကချိန်ချင်းအမင်္ဂလာဖြစ်တယ်အဲ့ဒီချိန်ချင်းအမင်္ဂလာအပေါ်မှာယေရှုခရစ်တော်ကချိန်ချင်းကိုခံသွားပြီးတော့သင်ချိန်ချင်းနဲ့အားလုံးကိုသူကယူဆောင်သွားတာဖြစ်တယ်အဲ့ဒါကိုငါ့အတွက်ယူပြီးပြီဆိုတာသဘောပေါက်ပြီးတော့မှကိုတော့ကျွန်တော်ကျမအတွက်လှုပ်ဆောင်ပေးခဲ့တဲ့အရာအတွက်ယေရှုတင်ပါတယ်ကျွန်တော်ကျမရဲ့ဘဝချိန်ချင်းကနေယနေ့ကိုတော့အဖင်လွတ်မြောက်စေတော်မူသောကြောင့်ယေရှုတင်တယ်လို့ဝန်ခံပြီးတော့ထိုးရှင်ကိုအသက်တာထဲမှာခေါ်ဖိတ်လက်ခံမယ်ဆိုရင်ယနေ့ကစပြီးတော့အာမခံချက်နဲ့တင်သွားနိုင်လိမ့်မယ်တတ်တည်နဲ့တင်သွားနိုင်လိမ့်မယ်လွတ်မြောက်ခြင်းတတ်တာရလိမ့်မယ်ကောင်းတယ်ဆိုတော့သူများပြောယုံနဲ့ခံစားတဲ့တတ်တာမဟုတ်ဘူးတကယ်ပဲအတွင်းတတ်တည်နဲ့နေ့တိုင်းနိုင်တိုင်းစက္ကန့်တိုင်းမှာခံစားတဲ့တတ်တာဖြစ်လိမ့်မယ်နောက်ဆုံးသင်ရဲ့အတ္တတာလောကမှာလာရောက်ပြီးတော့နေထိုင်တဲ့ရည်ရွယ်ချက်ပါလေဆိုတော့တင်သဘောပေါက်လာလိမ့်မယ်တင်ဘဲကလာလဲဆိုတာတင်သဘောပေါက်လိမ့်မယ်ဒီလောကတည်းကထွက်ခွာသွားရင်လည်းတင်ဘဲကိုသွားရမလဲဆိုတာတင်ရှင်းလင်းစွာသဘောပေါက်နားလည်ရတဲ့အခွင့်ကိုဖယားကပြင်ဆင်ပေးလိမ့်မယ်ဘာသာကမပြင်ဆင်ပေးဘူးဖယားကပြင်ဆင်ပေးတယ်ဘာသာပြောင်းလို့လည်းဘာမှမထူဘူးဘာသာပြောင်းနေတာအလကားပဲအရေးကြီးတာကဖန်ဆင်းတဲ့အရှင်တင်ကိုချိန်ချင်းအမင်္ဂလာကနေရွေးနှုတ်တဲ့အရှင်ကိုတင်ရရင်ယခုဘဝမှာဝမ်းမြောက်ခြင်းရှိသလိုနောက်ဘဝမှာအာမခံချက်ရှိပါတယ်ဒီအတွက်ကြောင့်ခဏလေးအလုံးမတက်ထားကြရအောင်ခဏလေးမတက်ထားပေးပါကျွန်တော်ဖိတ်ခေါ်ချင်တယ်အာကျွန်တော်ကိုဆမ်ဝမ်ချက်လေးလာပေးပါရှင်မမျူဇီရှန်ချက်လေးပြန်လာပေးပါအာကျွန်တော်ခဏလေးဖျားရှင်အတူရှိခြင်းတက်တေကိုကျွန်တော်ပြချင်တယ်မကြမ်းမာတဲ့လူတွေရှိတဲ့နေရာမှာရှိတဲ့နေရာလေးမှာကိုနာကျင်တဲ့ပုံမှာအသေးယောဂါရှိတဲ့သူအသေးယောဂါရှိတဲ့သူတွေဘိုက်ပုံမှာအာလက်ကိုတင်ထားပါအဆိုင်ယောဂါတဲ့တွေရင်ဝပုံမှာလက်ကိုတင်ထားပါမိုင်ဂရိန်းဖြစ်တဲ့အမြဲတမ်းခေါင်းကိုက်နေသူတွေခေါင်းမှာလက်တင်ထားပါခါနာတဲ့သူခေါင်းမှာလက်တင်ထားပါယခုတက်တည်ထူတဲ့ဖခင်ကတင်းကိုတသက်လုံးတက်တည်ထူသွားမယ်တမလုံးပေါ့အတွက်အာမခံချက်ပေးတဲ့အရာကိုသင်ယခုပင်ခံစားရခွင့်ဖျားရှင်ပြင်ဆင်ပေးလိမ့်မယ်။ဖယားကတတ်တည်ပေးပါတယ်။ဘာသာတတ်တည်မပေးဘူး။ဖယားကတတ်တည်ပေးပါတယ်။ဘာသာတတ်တည်မပေးဘူး။အကြောင်းကျွန်တော်တစ်ဖက်တက်ကြီးကျွန်တော်လှုပ်ဆောင်နေတဲ့အရာတွေမဟုတ်ဘူး။အတ္တနဲ့ကျွန်တော်တို့ငါတို့ဘာသာမှာငါတို့ဘာသာမဟုတ်ပါဘူး။အတ္တနဲ့ရှာရင်ဖယားမတွေ့ပါဘူး။နှလုံးသားနဲ့ရှာရင်ဖယားတွေ့ပါတယ်။
။ကြောင့်ဒီနေ့ကျွန်တော်အားလုံးကိုတတ်တည်ရစေချင်တယ်ရှိတဲ့နေရာမှာဒီလိုကျွန်တော်ဖြတ်ရှင်တာမှာကျွန်တော်လာတာကျွန်တော်တို့လာတာလည်းမဟုတ်ပါဘူးဘုသူတို့မှလာတာလည်းမဟုတ်ပါဘူးဘာသာတွင်းချင်းလည်းကျွန်တော်စိတ်ဝင်စားကျွန်တော်စိတ်ဝင်စားတာအဲ့ဒီကဲဒီရှင်နဲ့အဆက်အသွယ်မရခင်ကျွန်တော်ဘိန်းစားပါကျွန်တော်ရက်သမားပါကျွန်တော်လူရန်ကားပါကျွန်တော်လူမိုက်ပါကျွန်တော်ဘွားဟိုအောက်ဆုံးမှာပါတမျိုးလုံးကဝိုင်းပယ်ခြင်းခံထားတယ်ဟိုအောက်ဆုံးကလူပါလောကကြီးမှာအဖြစ်မရှိတော့လို့ကိုယ့်ကိုတတ်တည်ဖို့ဒီတော့ကြံစီခဲ့တဲ့လူပါကျွန်တော်သွေးကြောတွေကျွန်တော်ဖာကျွန်တော်ဖြတ်ပြီးတော့ကျွန်တော်လက်မှတ်တမ်းရာတွေမြောက်မြဲစွာရှိပါတယ်သွေးကြောကျွန်တော်ဖြတ်ပြီးကျွန်တော်ကိုတတ်တည်ခဲ့တဲ့လူပါဘာဆိုဘွားမှာဘာမှအတိတ်ပဲမရှိတော့ဘဘာသာလည်းကောင်းတယ်ဒီဘာသာလည်းကောင်းတယ်ဟိုးစာလည်းကောင်းတယ်ဒီဥစ္စာအကုန်လုံးကကောင်းနေတာကြီးပဲဒါပေမဲ့ဘာသက်တည်မှမရှိဘူးအထဲမှာအတွင်းသက်တည်မရှိတဲ့လူကတိတ်ဆိတ်ဆင်းရဲစရာကောင်းတယ်အတွင်းသက်တည်မရှိဘူးအဲ့ဒါကိုကျွန်တော်လိုချင်တယ်ကိုတော့ကျွန်တော်ဖော်ပြပါနားလဲစေပါနားမလဲဘူးဆင်းရဲလာတယ်စိတ်ပြက်လာတယ်ဘာသာကလူမကယ်တင်ဦးချစ်တော်ကြီးကိုမောင်မတော်ဘာသာလူမကယ်တင်ဦးဘာသာသက်တည်မပေးနိုင်ဘူးနောက်ဆိုအဲ့ဒီယေရှုခရစ်တော်ဆိုတဲ့နာမအဲ့ဒီယေရှုဆိုတာတဲ့တင့်ရဲ့ချိန်ချင်းအမင်္ဂလာနဲ့မင်္ဂလာကိုပြန်ဖြစ်စေတဲ့ဖရာတဲ့နောင်ဘဝကိုအမခံချက်ပေးနိုင်တယ်ဆိုတာယခုပင်လည်းတင့်ကိုတတ်သိပေးနိုင်တဲ့ဖရာရှင်ဖြစ်တယ်တဲ့အဲ့နောင်ဘဝကိုအမခံချက်ပေးနိုင်တယ်ဆိုတာယခုတတ်သိမရှိဘဲနဲ့ကျွန်တော်ဘလို့ယုံရမှာလဲโอเคတတ်သိပေးနိုင်တယ်တဲ့โอเคအဲ့ဒါဆိုကျွန်တော်စားနေလို့တင့်တီညဒီချိန်လေးမှာတင့်ကိုဖျားရှင်အခွင့်ပေးနေတယ်အခွင့်ပေးနေတယ်ဘလို့မှတင်ယောဂကုလို့မရတဲ့ယောဂတွေတင်တို့ထဲမှာရှိနေတော့မှဒီနေ့တက်တဲ့ဖျားပေးခြင်းလေလူကြီးရှင်နဲ့တိုးဝင်ပါချိန်ချင်းအမင်္ဂလာအမျိုးမျိုးကိုလွတ်မြောက်စေတာထပ်ပြောခြင်းနဲ့ယေရှုနာမမှာတပါအခြားသောနာမမရှိဘူးကျွန်တော်မိခင်ဒီစီဂျိုယောဂကို2006ခုနှစ်မှာစီဂျိုသေတော့မဲ့အမေဒီအဲ့ဒီယေရှုနာမကိုဆွဲကင်ပြီးတော့ဆေးတွေအကုန်ပြစ်ပလိုက်ပြီဘာဖြစ်လို့ဆိုတော့ဆေးထိုးလဲသိမှာပဲဆေးတောက်လဲသိမှာပဲဆရာဝန်ကအနေနဲ့အမြန်ပဲမတတ်နိုင်တော့ဘူးသို့တော့ကျွန်တော်မိခင်ဒီစီရီအကုန်ပြစ်ပလိုက်ပြီးတော့မှယေရှုနာမတကယ်ပဲချိန်ချင်းနဲ့ကယ်လွတ်နိုင်တဲ့နာမဖြစ်တယ်ဆိုရင်တရားမဲ့တူတူမထူးတော့ဘူးစီရီအကုန်ပြစ်ပလိုက်ပြီးတော့ဖျားရှင်ယေရှုနာမချိန်ချင်းအမင်္ဂလာနဲ့မင်္ဂလာဖြစ်စေတဲ့နာမကိုခေါ်တဲ့ချိန်မှာဒီနေ့ကျွန်တော်မိခင်ကြီးကြားမှာစွာနဲ့အထဲမှာဆရာဝန်ပြတ်စစ်တဲ့ခါမှာလုံးဝရှာလို့မတွေ့တော့ဘူးနောက်ဆုံးကိုစိုးနိုင်ဆိုတဲ့ညီကိုတယောက်ရှိပါတယ် तू ကဒင်းမတ်မှာဖြစ်တယ် तू ကရခိုင်လူမျိုးတယောက်ဖြစ်တယ်သူအမျိုးသမီးကတော့ပအိုလာမသိဘူးရခိုင်တော့မဟုတ်ဘူးသူတို့နှစ်ယောက်စုံဒိမရောက်တဲ့ချိန်မှာသူတို့စစ်လိုက်တဲ့ချိန်မှာသူတို့ကိုခန္ဓာထဲမှာ AIDS ယောဂါပိုးရှိတယ်အမတစိတ်မကောင်းဘူးတားလေးကိုသွားစစ်လိုက်ခါမှာတားလေးမှာလည်း AIDS ယောဂါရှိနေပြီတနေ့တနေ့သူတို့ဘာပဲစဉ်းစားလဲငါကန်ရဲ့အကျိုးငါတို့ခံစားပြီငါတို့ငါမကောင်းခဲ့တဲ့အရာတွေငါမိမ့်မပါခံစားပြီနောက်ဆုံးအပြစ်မရှိတဲ့ငါသားလေးပါခံစားပြီတနေ့တနေ့သူ့ရဲ့ life မှာဝမ်းမြောက်ခြင်းဆိုတာမရှိဘူးငါမရှိခင်ကောင်းမယ်ငါတည်သွားတာကောင်းမယ်အစတည်းကငါတည်ငါမိမမယူပါဘူးစိတ်နာတယ်ကိုရင်နာတယ်ငါပဲမကောင်းတာမို့အခုငါကြောင့်ငါသားရောငါမိမ့်မပါဆုံရှုံရတော့ဘူးစိတ်မကောင်းဘူးတနေ့ပြီးတနေ့သူဘာပဲရှာလဲဆိုတော့လူဆိုတာဒုက္ခရောက်လာမှတကယ်အတ္တတွေအကုန်ဖယ်ပလိုက်ပြီးတော့မှဘာသာတရားတွေအကုန်ဖယ်လိုက်ပြီးတော့မှဘာကိုရှာလဲဆိုတော့ကေတင်ရှင်ကိုရှာတယ်ဒီလိုချိန်ချင်းတွေကနေဒီလိုဝမ်းနေချင်းတွေကနေဒီလို
Di lo bawa kan ni, yang tua pun ada. Kedi ni ni dua, siapa di lah, loga mah. Eri cima. Kedi si Yesus, kedi si Yesus, Yesus suraga. Ludari alangku. Kalau dia yuk bama, kecincin mayuebu. Ludari alangku apa mak kecudep ya. Ludari alangku apa mak kecudep ya. Ludari alang cincin a minglani mingla apa sih sih depe ya. Piora sih mana dasoin. Eri esingu ceno yungji lakhan cine ede. Eri esingu ceno tegebe cincin lumyo ne malah. Yaku mie. Aminggalane, minggal apa sih sedih sama kak? Di buah mata sama kau, nampuati amak hancap pinai ne payah pinai. Nampuati amak hancap pinai ne peluti ne mle. Di buah mata amak hancap pinai ne nampuati amak hancap pinai ne surau. Cenoh jolu ya mabo. Okey ba? Yoji lakane. Ini asal bro. Asin Yesus payah. Asin Yesus payah. Koro keting siapa dah main? Cenoh ye ne day. Kanzani yare wane chin chie kwe chin Myo li chin mishiro de Bawao Myo li chin beba Sudaune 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 Sese me yaga diya bidiya ni lavi Sudaune Ni lavi Sudaune Ni lavi Sudaune Ane tua berapa sih cide cima, telap jilop ya sih cide cima. Ah osia tu ye kana kure ma. Yoga boleh sih lo. HIV negative. Nama le nebu, memang sih cide negative. Tali usi de negative. Dan Denmark soya menyungguh tak berosit deh, negatif. Dari aja tak sih deh, negatif. Ini mida zulai payah sekalabi. Pada makai demau. Yesus sudah nama adib gua, kecuto simpi deh. Kedi no simpi deh, beria kedi nale. Changing ani kelud deh. Wanai cina kan ni, wanai cina biri. Cie kuai cina kan ni, tercium suara kuai ngopi cina biri. Biarli cina mere buah kan ni, biarli cina ngopi ane cina biri, payah pide. Eri yau cina nale lari kama, cina benza buah kan ni. Cina dini tu mian ngopi ane apa ini ane buah biar cina lari. Wanai cina kan ni, tercium suara kuai biar biri lari. Angin itu api telar. Di dalam cipta ni kau mohon maru. Ya ku cima. Ketinggian Yesus di tempoh waye lumiau ya cang pide surau. Letui santai sejene. Yesus Kristus itu luaran kalau ia baru, lumiu dekat dua, lumiu dekat dua, lumiu dekat dua pih baru Yesus Kristus. Lekali TV doma. Kanzani ada ayam mana? Lagi dia mana? Yesus Paya, Yesus Paya. Aku di lupa ni deh zakau. Mana mana sura? Cuma santai cina, cina santai cina. Cuma utar tipi ba, cina utar tipi ba. Kedai siapa dia sura? Tergawe mai. Nampu dua amak hajar pin ini sura. Ya aku di buah mata tipi apa? Di buah mata tipi apa? Yole tau jiba. Nalau na
ne kho de tu phaya khin thu ni ba de ai the ma tin ko le lo ma twa chei chin chit taw ni ko paw ma do Sutong pe chin ne alo yong ji ji ne si ju yoga myo yo shi de tu de na long yoga myo yo a chwe tin ne myo yo pero ma blaw lou lou chou sa a sin ma pye de myo yo lou le de chi tha pi do ไอ้ changing กันนี่จนจม้าเย็นนี่ลุ่มหยอกขึ้นไปแคนเซอร์โยคะမျိုးယူแคนเซอร์โยคะမျိုးယူအဖိုးဖွာအဘိုးအဘေးမှာကင်ဆာယောဂရှိရင်အဖေးမိမှာလိုက်ပြီးကင်ဆာယောဂဖြစ်တယ်ကိုယ့်အထိကင်ဆာယောဂလိုက်လာတယ်ကျွန်တော်စေချမ်းရကြည့်မယ်ဆိုရင်အဲ့ဒီမျိုးယူတွေအားလုံးမလွတ်နိုင်ပါဘူးဒါပေမဲ့ခြေတော်ညီကိုမောင်မတော်တို့ ကျွန်တော်မိသားစုကျေးဇူးတော်ကြောင့်လွတ်မြောက်ခဲ့ပါတယ်။ဒါကြောင့်တင်တို့ကိုလည်းလွတ်မြောက်စေခြင်းနဲ့အဲ့ဒီကျင့်ခြင်းနဲ့တကယ်လွတ်မြောက်စေနိုင်တဲ့ယေရှုခရစ်တော်နာမတော်ပါလေဖြစ်တယ်။အဖဖခင်တာသမီးအယောက်စီတိုင်းကိုရောရှင်ထံသို့လာပါ၏။လူမျိုးတကာတို့ကိုးကွယ်ရာဖြစ်တော်မူသောဖခင်။အယောက်စီတိုင်းရဲ့ဘေးဘာသာမဆိုအယောက်စီတိုင်းရဲ့ခေါ်တန်ကိုနှလုံးသားထဲကခေါ်တန်ကိုထူတော်မူသော
Ini kalau tak tahu bila, terus bawa cahaya yang ada cincin amin lah alungku, takkan Yesus nama ne piatau bayi. Kurasian piya ini kurasian adusi cinta tahu ya ku kan zazi ba. Kurasian adusi cinta tahu ya ku kan zazi ba. Kurasian piya di atas seno piya pijangku ini tahu tu ba. Bada kata tahu ma bila piya kata tahu pijangku ya ku tahu tu ma pido cang Yesus aku cium awam bayi. Nama aku tu ba kau cium bila. Yaku asain yoga go takin Yesu nama ne asain yoga go piau si bayi. Ate yoga go takin Yesu nama ne yaku win piau si bare. Nalau yoga go takin Yesu nama ne yaku win piau si bare. Oh cancer yoga mioyo takin Yesu nama ne pesha bare. Koroshin paya idadmi yau si dai dini aga piang tua tuaran ne. Tati ne piang tua tuar si botat takin Yesu nama ne sutang sakap bare. Oh my great pini day. Oh, kamu ikut ada yoga aku. Ini takkan Yesus nama ne pesawai. Kalau Yakubin kalau tak tega beba, Yakubin tak tega beba. Amira pun ada yoga di dini aga pihon tua tuaran. Lewa masih lebih pihon takkan Yesus nama romian ajainya bayi. Yesus ini dini aga pihon tua tuaran kama, pihon silai dia kama, pihon merosse dua silai dia kama. Karena kurema yakin noga ngengerah si dia yoga. Lewa masih lebih pihon tak takkan Yesus nama ne wongkam bare. Jesus aku cium bare, nama aku tu berkaun jip bare. Oh, ini aku kau ada mewu kan lara duri. Ngeye yuene sosong tuar mewu alam, takkan Yesus nama ne ini mewu ku ini tadmi de thama pesha bayi. Ini masal aku rosimpiya, koraku ti cuan liye, korosimpiya atas si jingo, tenebi tene tatemya ya biroma. Korosin tu si jine, korosin atas si nyango. Tisi nale sibu, takkan Yesus nama ne sudah sekap bare. Ya kubi kanzane yoga miago, takkan Yesus nama ne pesiabai, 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 pesiabai. Takkan Yesus nama dodi, cengi malumiao jau. Ya kubi kalau tadi turamu ba, Yesus lo cimuan bare. Tadi tuwi pido jau le, nama lo kauji bebare. Yesus lo pang cimuan bare. Nama roh tu berkongsi pebare. Yesus roh cibare lo wong kaya. Lado rema tu bersaka anak nekama. Atau dengan kedai pasien dengan supaya nama roh biar naik Yesus roh pang cimuan le. Sudang saka bare famous opia. Jono sudang ni nekanzare yar kujire yoga kanzare duri. Yakinga sisi thalo yoga sihir duri. Atau yoga teri. Topian sijiwa.
ตัวเปลี่ยนสิบาโยคะไม่ရှိတော့ဘူးဆိုတဲ့တတ်တေကိုဆရာဝန်ဆရာရရဲ့အဲ့ဒါကခရစ်ယာန်ဘာသာကကဲတာမဟုတ်ဘူးခရစ်တော်ကဲတာပါယေရှုခရစ်တော်ကဲချောင်းကိုတတ်တေထင်ရှားတွေ့ရလိမ့်မယ်အဆိုင်ယောဂခံစားနေတဲ့သူတွေယနေ့ကစပြီးတော့သင်တို့အနာယောဂငြိမ့်ပြီဖြစ်ကြောင်းကြီးညာတယ်စမ်းကြည့်ပါစမ်းကြည့်ပါတတ်တေရလိမ့်မယ်ဖျားမှိုင်တက်တည်ပေးတယ်ကြိတ်မိတ်ပြီးတော့တက်တည်မရှိတဲ့အရာကိုမကိုးကွယ်နဲ့ဖျားမှိုင်တက်တည်ပေးတယ်တက်တည်မပေးနိုင်ရင်ဖျားမဟုတ်ဘူးအဲ့ဒီဖျားနဲ့မိတ်ဆက်ပေးမယ်ခေါ်ကြည့်ပါတနေ့ပြီးတနေ့ဒီနေ့ကျွန်တော်ရဲ့တက်တာနေ့တိုင်းမှာအဲ့ဒီဖျားနဲ့သွားတာတက်တည်ရှိတယ်ထိုတက်တည်အားဖြင့်ဒီလောကထွက်ခွာသွားတဲ့အချိန်ထိဝမ်းမြောက်ခြင်းရှိပါစေဒီလောကထဲနဲ့ထွက်ခွာသွားတမလွန်ဘဝမှာလည်းပဲအာမခံချက်နဲ့ထာဝရကာလတဲ့သူဝင်စားနိုင်တဲ့သာသမီရောက်ရှိတိုင်းဖြစ်ပါစေလို့သခင်ယေရှုနာမနဲ့ကောင်းချီးပေးပါရစေရောက်ရှိတဲ့ဖျားရှင်ကောင်းချီးပေးပါစေ